ยาดีรูปภาพเปลี่ยนดาวอดีตก็ตะหยอดสีได้ตะคู่ก็เปลี่ยนเส้นเนี่ยซ้อนเองโกสนิทจะต้องเป็นส่วนยาดีรูปภาพเปลี่ยนดาวเลยยอเนตัวมาผิดเตลุกระบาลงสายยาตะบ้าปะวินเจียนยาบ่มวยอภิเษกWWF ကဘာပေါ်မှာမြန်မာနိုင်ငံဟာရာသီဥတုပြောင်းလဲမှုဒုတိယအစိုးဆုံးနိုင်ငံဖြစ်လာတာကြောင့်ကျိုးတင်တတိရှိဖို့လိုအပ်နေပြီဒီကိစ္စမှာအစိုးရရဲ့ထောက်ပံ့မှုတွေလိုအပ်တယ်လို့မွလေဝသပညာရှင်ဒေါက်တာထွန်းတွေကပြောပါတယ်။တိုင်းပြည်ချင်းကမြန်မာပြည်ကနေပြင်နေတယ်။ကဘာပေါ်မှာဒုတိယအစိုးဆုံးနိုင်ငံဖြစ်နေပြီ။နော်။အဲ့တော့အဲ့ဒါကိုဒီတတိရှိဖို့လိုပါတယ်။ရာသီဥတုတွေပြောင်းနေပြီ
时间，是说的一定要有心。人家表演到，侬该呀，你是新闻的来的，不必要批评的对。ပြစင်းမွန်နေတာပါနေပါကဘာလုံးဆိုင်ရာရာသီဥတုထိခိုက်ခံစားရနိုင်စေအညွန်ကိနှစ်ထောင်ဆက်ကွန်အရာလွန်ခဲ့တဲ့နှစ်ပေါင်း20အတွင်းမှာမြန်မာနိုင်ငံဟာဆိုင်ကလုံးမုန်တိုင်းတွေရေကြီးရေရှာမှုတွေမိုးကောင်ရေရှာမှုတွေနဲ့အပူချိန်မြင့်တက်မှုတွေဆိုရတဲ့ရာသီဥတုပြဿနာတွေကိုခံစားရတဲ့နိုင်ငံတွေထဲမှာဒုတိယဆင့်ရှိနေတာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုဆန္ဒနုပြည်ကရင်းမြစ်တွန်